ဟုတ်တယ်အဲ့ဒါအကြီးဆုံးပဲအဲ့ဒါအကြီးဆုံးပါပဲပြက်မှာမြေပြက်မှာပေါက်တဲ့လိမ္မော်ပင်ပြပါမယ်ပြားလိမ့်မော်နော်ပြားလိမ့်မော်ပင်မှာပြပါမယ်နော်မိထီလာမှာပေါက်တာနော်အမလိမ္မော်တီးလေးလိမ္မော်တီးလေးတွေဟိုးတော့မအကြီးရအပေါ်ဟုတ်တယ်အဲ့ဒါအကြီးဆုံးပဲအဲ့ဒါအကြီးဆုံးပါပဲအကြီးဆုံးပါပဲဒီဘက်မှာလည်းရှိတယ်လိမ္မော်ပင်မှာချင်ပါတယ်မချိုးပါဘူးဘာလို့ဆိုသူ့မြေမှာတီးရမဟုတ်တဲ့အတွက်ပေါ့နော်တော့ပင်ကြီးရချင်ပါတယ်တယောက်တော့အော်ဒီမယ်ပြားလိမ္မော်ပါပြားလိမ္မော်ပါခွန်ပါနဲ့အခုမှစားလို့ရတဲ့ပြားလိမ္မော်ပါကျန်တာရောခုလိုက်တော့လေအကုန်မဲ့နေရလို့မဲဘာလို့ရနေတွေ့နေနေဘာလို့ရပြီပြားလိမ္မော်ပါဒီမှာတော့ခင်လေး73ပင်ခင်လေး73ဒီမှာ73လို့လောလောပြုတ်ကြတာ